မျာခင်မမိမိပါဆက်လမမိမိပါများကိုတို့တင်ပူဇော်မှာဖြစ်တဲ့အတွက်ဒီနေရာအတွင်းဘိုးလေးရှောင်ပြီးတော့မှခင်များများဂရမများအားလုံးဆွားရောက်ပြီးတော့မှခင်ဗျာဒီယုံကြည်ကြပါရဲ့ဖန်ကြားပါလေအားလုံးဘယ်ကိုနောက်ဆုံးပြပါဆရာတော်တရားများအားလုံးနောက်ဆုံးပြပါပီတရားတွင်နောက်ဆုံးပြပါဗျာကျမ်းတော်များမိမိပြပါဆက်လက်မှမိမိပါဆက်လက်မှမိမိပါများကိုအောက်တော်ပူတော်မှာဖြစ်တဲ့အတွက်ရှင်များများအားရဖြစ်ရလျောနောက်နေ့တော်နေ့ပီတရားတွင်ဖတ်ပါပါလေနေရာရွေးကြပါရပါကြပါရဒီရှင်သားလည်းပဲနေရာပဲပြပါလို့လာပြပါအားလုံးရည်တို့တောင်းရင်ရှိတဲ့သူကလွယ်လို့ဆက်နေတယ်နောက်ဆုံးပြီးပါ။ရှိတဲ့သူကလွယ်လို့နောက်ပြဆုံးပြီးပါ။ဒီကိုင်းပေါ်ပြဆောင်တော့ပါလို့ပYeah.